ဒီတော့ကိုက daily use အနေနဲ့ပို့ပါလေးတုံးခြင်းနဲ့ gain ဆိုလို့ရှိရင်လဲဒါ mobile legend တော့ပဲဒါဆော့ဖြစ်တယ်ပေါ့နော်အဲ့ပြီးတော့ဈေးနှုန်းအနေနဲ့ဆိုလို့ရှိရင်လဲ၄သိန်းအောက်မှာပဲ တုံးခြင်းနဲ့ဆိုရဲကိုလူတွေအတွက်ကို mobile legend နဲ့ official authorized ဖြစ်တဲ့ဟောဒီ Tecno Spec 20 လေးကိုကျွန်တော်အနေနဲ့က real life performance test နဲ့ battery drain test လေးဒါလောက်သွားမှာဖြစ်ပါတယ် အဲ့တော့သူရဲ့ဈေးနှုန်းကဆိုလို့ရှိရင်လဲ 3,900 ဝန်းကျင်မှာပဲရှိတယ်ဗျဆိုတော့အဲ့ဟာကမှာ RAM 8GB နဲ့ storage က 256GB ရမယ် DDR stereo speaker ပါမယ် battery မှာဆိုလို့ရှိရင်လဲ 9000 mAh ထည့်ပေးထားတယ်အဲ့တော့ဒီဈေးထဲမှာကမစိုးဘူးစိတ်ဝင်စားဖို့ကောင်းတယ်အဲဒါကြောင့်မို့လို့ကျွန်တော်အနေနဲ့စမ်းဖြစ်သွားတာပေါ့နော် okay ဆိုတော့ကျွန်တော်အပူစကားတွေမျိုးပြောတော့အခုပဲစပြီးတော့မှစမ်းကြည့်ကြတာပေါ့နော်အရင်ဆုံးကျွန်တော်အနေနဲ့ကဒီ mobile legend ကို mobile data နဲ့တနားရီစမ်းဆော့မယ်အဲပြီးလို့ရှိရင်wifi နဲ့ထပ်ပြီးတော့မှစမ်းမယ်အဲ့ဒါဒီပြီးမှာတော့ video ကြည့်မယ်ဆိုရှယ်တုံးမယ်အဲပုံမှန်ကျွန်တော်တို့ daily တုံးနေတဲ့ပုံစံမျိုးပဲကျွန်တော်စမ်းသွားမှာပေါ့နော်အဲအားလုံးအပြီးမှာတော့ကျွန်တော်တို့ battery အားဘယ်လောက်ကျန်လဲဆိုတာကိုဒါအတူတူကြည့်ကြမယ်အဲပြီးတော့ သူရဲ့ mobile legend အနေနဲ့က graphic မှာဆိုလို့ရှိရင် အမြင့်ဆုံးက ultra ထိ ရတယ် frame rate မှာဆိုလို့ရှိရင် အမြင့်ဆုံး high ထိ ရတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒီ graphic ကို median နဲ့ frame rate ကို high ထားပြီးတော့မှဒါစမ်းဆော့သွားမယ်ပေါ့နော်အခုလက်ရှိ phone ရဲ့အခြေအနေအရဆိုလို့ရှိရင်လဲ battery ကို 100% ကျွန်တော်အတွင်းထားတယ်တမရှာအနေနဲ့က 33 degree celsius မှာရှိတယ်ပေါ့နော်အဲ့ပြီးတော့ဒီ brightness နဲ့ volume ကိုလည်းကျွန်တော် 100% ထိတင်ထားတယ် okay ဆိုတော့ကျွန်တော်တို့အပူစကားဆက်ပြီးတော့ခုပဲစမ်းကြည့်ကြတာပေါ့ Okay, အခုဆိုလို့ရှိရင်တော့ကျွန်တော်ဒါတနာရီစမ်းဆော့လို့တော့ပြီးသွားပြီပေါ့နော်ဒါ mobile data နဲ့စမ်းထားတာပါအဲ့တော့ပြီးသွားတဲ့အခါမှာတော့ battery အားအနေနဲ့က88%ကျန်နေ SOC temperature အနေနဲ့ကတော့ဒီ 49°C လောက်တွေ့ရတယ်ပေါ့နော်ဆိုတော့ဒီ mobile legend ကို mobile data နဲ့တနာရီဒါဆော့မယ်ဆိုလို့ရှိရင် battery အားအနေနဲ့က 22% လောက်လာကုန်နေမယ်အဲ့တော့ကိုယ်အနေနဲ့က non stop ဒါဆော့မယ်ဆိုလို့ရှိရင်တော့ 9 နာရီပတ်ဝန်းကျင်လောက်ကတော့ဒါရနိုင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဆော့နေတော့မှဆိုလို့ရှိရင်ကျွန်တော်ထက်တာတွေလက်တာတွေလည်းမကြုံရအောင်ဆော့ရတာလေးဒါအဆင်ပြေတယ် ဟုတ်ပြီအဲ့ဆက်ပြီးတော့ကျွန်တော်တို့ wifi နဲ့ဆိုလို့ရှိရင်ဟောအခြေအနေဘယ်လိုရှိမလဲဆိုတော့စမ်းကြည့်ကြမယ်အဲ့တော့စနေနေ့ကတော့ခုနှစ်အတိုင်းပါပဲကဲစလိုက်ကြတာပေါ့
ဆိုတော့ဘယ်ဆိုးလို့လဲပေါ့နော်ဆိုတော့သုံးပွဲစတိုက်တောင်မှနိုင်နိုင်သေးတယ်ဗျဆိုတော့အခုရှိနေတော့အခြေအနေကတော့ so far so good ပဲလို့ပြောရမှာပဲဗျဆိုတော့ battery အားဆိုလို့ရှိရင်လည်း59ရာခိုင်နှုန်းကျန်သေးတယ်ပေါ့နော်အပူချိန်အနေနဲ့ကတော့ 48 degree celsius ဆိုတော့ခုနက mobile data နဲ့စမ်းတာနဲ့တော့အရင်ကြီးတာကွာချမှုတော့မရှိဘူးအဲ့တော့ခုနက58ရာခိုင်နှုန်းကျန်တာနေပြီးတော့မှအခု59ရာခိုင်နှုန်းဆိုတော့သူလည်းပဲ 21% လောက်တော့ဒါအားကုန်သွားတယ်โอเคအဲ့တော့ကျွန်တော်တို့ဗီဒီယိုကြည့်မယ်ဆိုလို့ရှိရင်ဟောအချိန်တွေဘယ်လိုရှိမလဲဆက်ပြီးတော့မှဆန်းကြည့်ကြတာပေါ့โอเคအဲ့တော့ကျွန်တော်ဒါဗီဒီယိုတနားရီဆန်းကြည့်ပြီးတော့တဲ့အခါမှာတော့သူရဲ့ဘက်ထရီအားက46ရာခိုင်နှုန်းကျန်သေးတယ်ပေါ့နော်ဒီအပူချိန်အနေနဲ့ဆိုလို့ရှိရင်လည်း 32 degree celsius ပဲဝင်ကျင်မှာပဲရှိတယ်ဆိုတော့ကျွန်တော်တို့ဗီဒီယိုတနားရီကြည့်မယ်ဆိုလို့ရှိရင်သူရဲ့ဘက်ထရီအားက 10% ပဲဝင်ကျင်တော့ကုန်လိမ့်မယ်အဲ့တော့ကျွန်တော်တို့ဒါတနားရီပဲဝင်ကျင်စကားတကားဆိုလို့ရှိရင်တော့ 20% လောက်တော့ဒါကုန်ပါလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ဆက်ပြီးတော့မှာ daily basis အနေနဲ့ social တွေသုံးတဲ့အခါမှာဆိုလို့ရှိရင်ဟောအချိန်တွေဘယ်လိုရှိမလဲဆိုတာကိုထပ်ပြီးတော့မှာဆန်းစစ်ကြရတော့
Okay, aku rasa Facebook itu tenai sandong chip baru ni nama solusinya tu ye battery aga tadi tu pasang lagi dah jangan dia warna apa je ini ni solusinya tadi 8 degree sesi lagi dah jalan. So lah jangan lupa Facebook itu tenai tau meh solusinya battery aga ni ni ka seli yang kain umpat wen jangan lupa kau mahal ni. Kalau di ni tu ni kau warna jangan default umpat main delicious ni ni warna kanali nalai tau nai ni jangan lupa main tau tu lebih besar lagi dah aku solusinya dah nyah caw nai dong dah tua lagi warna di ni tu ni kau warna TV itu boleh ni dah biasa lah, tapi kalau lu cia lah, lo kanali ni dah pihal ni. Tapi lo jono 0-100% RGB ni kamera tu lo cie ni, tu ni ni kan, nanai pun wen cie lo cia ni biar. Eh dah ni tu maga, eh dia buat charge ni betul ni asal lo, alah lo cie mahu, no. Tu ni dua lo lah pihal lo cie lo pobi lo mada, kamera ni. Lo kalau lo belum ni ni, no. Cuma ni ni lo leading awam kuat emerald sorme, tapi lo storage ni ni tu fakih sikit lagi lo jenis ni sudah tu dia kalau masuk lo ni ni biar. Kau lihat jangan lepas, kau memang dulu lepas pelajaran dulu. Ya, vale. Okey, bah. Di video video sahaja dulu. Nampak juga, bah. Jangan di jalan.